မြန်မာပလက်ဖောင်းပရိသတ်ကြီးအားလုံးပဲမင်္ဂလာပါမြန်မာပလက်ဖောင်းပရိသတ်ကြီးအတွက်အခုတင်ဆက်ပေးခြင်းတဲ့အကြောင်းအရာကပင်စင်စားအမျိုးသား9ယောက်ကိုတပြိုင်တည်းရီးစားထားတဲ့မင်္ဂလေးကြောင့်ကိုလံဘီယာတမျိုးလုံးကြရိုက်ရိုက်သွားတဲ့ဆိုတဲ့အကြောင်းကိုတင်ဆက်ပေးပါမယ်ကိုလံဘီယာကမင်္ဂလေးငယ်တဦးဟောင်းအမျိုးသား9ဦးနဲ့တပြိုင်တည်းရီးစားတော်ပေါင်းသိနေတိုင်းနေတဲ့ဆိုတဲ့အကြောင်းကြောင့်တမျိုးလုံးကိုအုံအုံကြွက်ကြက်နဲ့ရက်ွက်တဲ့တည်င်းကြီးဟိုလီတကျော်ဖြစ်ခဲ့ပါတယ်လင်နာဆိုတဲ့မင်္ဂလေးကကိုလံဘီယာဘာရန်ကွီလာမျိုးကဖြစ်ပြီးတော့သူမရဲ့ပုံမှန်မဟုတ်တဲ့ဇာတ်လမ်းကောင်အွန်လိုင်းပေါ်ပြန်နှံခဲ့ပြီးလူပေါင်းများစွာကိုအံ့ဩသင့်စေခဲ့ကအတင်းအပြည့်တွေနဲ့လူပြောများခဲ့ပါတယ်သူမဟောင်းတက်ကြီးရွယ်အိုအမျိုးသားကြီးရေစီကနေငွေကြီးအကျိုးမြတ်အတွက်ဒီလိုအမျိုးသားတဦးထက်မနေပေါင်းသိနေထိုင်တဲ့ဆက်ဆံရေးတစ်ခုကိုတိဆောက်ထားတယ်လို့ဆွဆွဲခံထားရပါတယ်လင်နာဟာသူမနဲ့တက်တူရွယ်တူအမျိုးသားတွေနဲ့အချစ်ဇာတ်လမ်းများစွာရှိခဲ့ပြီးအဲ့ဒီအချစ်ရေးတွေမှာစိတ်ပျက်စရာအတွေ့အကြုံတွေရခဲ့ပြီးတဲ့နောက်ပိုင်းသူမရဲ့စိတ်ပိုင်းဆိုင်ရာနဲ့ဘဏ္ဍာငွေကြေးတည်ငြိမ်မှုရှိဖို့အသက်ကြီးအမျိုးသားတွေစီချင်းကပ်ပြီးဆက်ဆံရေးတစ်ခုတည်ဆောက်ထားခြင်းကပို့ပြီးလွယ်ကူအဆင်ပြေမယ်ဆိုတာသဘောပေါက်လာခဲ့ပါတယ်အမျိုးသားတွေအများကြီးကိုတစ်ချိန်တည်းပေါင်းသိနေတဲ့သူမဟာယခင်သူမရဲ့အခြေရေးတွေနဲ့အသေးအကွဲချိန်တိုင်းမှာအိမ်မီးချင်းအမျိုးသားကြီးတွေကသူမအားကြီးလာမြောင်းပိနေတဲ့အခြေရေးပတ်သက်မှုတွေရှိလာဖို့စူးစမ်းတာမျိုးတွေရှိခဲ့တယ်လို့သိရပါတယ်အဲ့ဒီအတွက်ကြောင့်ပဲပင်စင်ဆောင်အသက်ကြီးအမျိုးသားကြီးတွေဟောင်းသူမအသက်ရွယ်ရှိတဲ့မိန်းကလေးကိုဘာမှဆိုပေးနိုင်တယ်ဆိုပြီးတော့ယုံကြည်ခဲ့တဲ့အတွက်ပင်စင်စားအမျိုးသားကြီးတွေကိုပို့ပြီးဖြည့်ရွယ်ထားခဲ့ပါတယ်။ဒီအတွက်ကြောင့်လည်းလင်နာဟာပန်းချန်လိုနေရာမျိုးတွေမှာအချိန်ဖြုန်းခဲ့ပြီးတခြားသောအထူးတန်တဲ့အမျိုးသားကြီးတွေတွာလာတတ်တဲ့နေရာတွေမှာရှိခဲ့ပါတယ်။အခုတော့လင်နာဟာပိုလီမော်ရက်အိမ်အောင်ဘက်တဦးထက်မကတဲ့ဆက်ဆံရေးနဲ့အမျိုးသား9ဦးကိုတပြိုင်တည်းပေါင်းတင်ထားပြီးအားလုံးကသူမရဲ့ငွေကြေးသုံးစွဲမှုတွေကိုထောက်ပံ့ပေးကြတယ်လို့သိရပါတယ်။ကျမရဲ့အချစ်ရေးတွေအကုန်လုံးကိုပြန်လဲစမ်းစစ်ကြည့်ခဲ့တဲ့လူအိုတွေကဘာမှထွေထူတောင်းစရာမလိုပဲသူတို့ကအရာအလုံးပေးကြတယ်ဘာဖြစ်လို့လဲဆိုတော့သူတို့အသက်အရွယ်မှာကျမလိုမိန်းကလေးမျိုးကမရနိုင်ပါဘူးဒါကြောင့်ပဲကျမပင်စင်စားအမျိုးသားကြီးတွေကိုရှာဖို့ဆုံးဖြတ်ခဲ့ပါတယ်သူတို့ရဲ့အလုံးကကျမကိုအချိန်တိုင်းမှာပြောအောင်လုပ်ပေးကြတယ်လို့ပြောပြခဲ့ပါတယ်လရှိမှာလင်နာစီကာလို့ဆိုင်မွန်ဂျက်ဆက်ပါဘလိုမန်နျူအယ်နဲ့တခြားသောအမည်မဖော်လိုတဲ့အမျိုးသား2ဦးတို့နဲ့ချစ်သူသမီးစားဆက်ဆံရေးရှိထားပြီးဒီလိုမျိုးမိန်းကလေးငယ်တယောက်တည်းကအမျိုးသားတွေအများကြီးရှိတယ်ဆိုတဲ့အခြေအနေကိုလည်းအားလုံးကသဘောတူလက်ခံထားကြတယ်လို့သိရပါတယ်။အမျိုးသားကြီးတွေအားလုံးကသူမရဲ့ငွေကြေးကုန်ကျစရိတ်တွေကိုတာဝန်ယူပေးကြပြီးသူမနဲ့အတူတန်ရှင်းလို့ခြင်းအဝေးစားလျှော့ဖို့ခြင်းချက်ပြုတ်ခြင်းတွေဝိုင်းကူလုပ်ကိုင်းပေးကောင်လင်နာရဲ့စိတ်ပါဝင်စားမှုနဲ့အချစ်ကိုပြန်ကြတာဖြစ်ပါတယ်။လင်နာရဲ့အဲ့ဒီအကြောင်းကတောင်အမေရိကတခွင်လုံးကိုပြန့်နှံ့သွားခဲ့ပြီးလူပေါင်းများစွာရဲ့တုံ့ပြန်မှုတွေရခဲ့ပါတယ်အသက်ကြီးတက်ကြီးရွယ်အိုတွေစီကနေအခွင့်ကောင်းယူပြီးငွေကြေးရယူမှုတွေကထောင်ချခံသင့်တယ်လို့ဆိုကြသလိုတချို့ကလည်းသူမရဲ့လိမ္မာပနတ်မှုနဲ့ငွေကြေးတည်ငြိမ်မှုကိုဖန်တီးခဲ့တဲ့နီလန်းကိုချီးကျူးခဲ့ကြပါတယ်လင်နာကသူမကိုယ်တိုင်မှလူတွေရဲ့စကားတွေကိုဂယူမဆိုင်တတ်ဘူးလို့ပြောပြခဲ့ပါတယ်of life.